ရှောင်းလွှဲလို့မရတဲ့အနေထားအောက်မှာရှမ်းမြောက်ပြစ်ခတ်ရစေးရေးသဘောတူညီမှုကိုမိမိတို့ပြုလုပ်ခဲ့ရတာလို့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ကပြောပါတယ်။မြောက်ပိုင်းမဟာမိတ်သုံးဘွဲ့အပေါ်မှာတရုတ်ရဲ့ဖိအားဟာတော်တော်လေးကိုတက်ရောက်မှုရှိပါတယ်။တရုတ်ရဲ့ဖိအားကြောင့်မလူးတာမလွန်တာနဲ့နောက်ဆုံးအပြစ်ခတ်ရစေးရေးလုပ်ရတဲ့အနေထားရှိပုံရကြောင်းနိုင်ငံရေးဒေသသုံးသပ်သူတွေကဆိုပါတယ်။ရှမ်းမြောက်ဒေသတွင်းမြောက်ပိုင်းမဟာမိတ်သုံးဘွဲ့နဲ့စစ်တကြဖြစ်လျက်ရှိတဲ့တိုက်ပွဲတွေရက်နှန့်စင်မဲ့အပြစ်ခက်ရစေးသဘောတူညီမှုကိုရှောင်လွှဲမရတဲ့အနေထားအောက်မှာပြုလုပ်ခဲ့ရတယ်လို့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ကသတင်းထုတ်ပြန်ပါတယ်။မြောက်ပိုင်းမဟာမိတ်သုံးဘွဲ့မှာ1027စစ်စင်ရေးအခြေအနေကိုထုတ်ပြန်တည်ပြရမှာအဲ့ဒီလိုထည့်သွင်းပြောခဲ့တာပါ။ဘလို့ရှောင်လွှဲလို့မရတဲ့အနေထားလဲဆိုတော့ကိုတော့ထုတ်ပြန်ချက်မှာရှင်းပြထားတာမရှိပါဘူး။နောက်အပြင်တရင်းနဲ့အရာတော့မြောက်ပိုင်းမဟာမိတ်တင်ထားတဲ့ဒေတာတွင်ဘယ်ပစ္စည်းကိုမှသွင်းမရအောင်ပိတ်ဆို့မယ်လို့တရုတ်ကဖိအားပေးခဲ့တယ်လို့ဆိုပါတယ်။ဒါကြောင့်ဒီလိုမျိုးပြဿနာဖြစ်လာတာလို့လည်းပြောကြပါတယ်။ဒါအပြင် PDF နေနဲ့မြောက်ပိုင်းမဟာမိတ်ဖွဲ့ထိတွေ့ဆက်ဆံနေတာကိုလည်းတရုတ်ကမကြိုက်လို့ဖိအားပေးခဲ့ကြောင်းရှမ်းမြောက်ကလည်းတရင်းနဲ့အရာဖော်ပြထားပါတယ်။လက်ရှိမှာမြောက်ပိုင်းမဟာမိတ်သုံးဘွဲ့နဲ့တက်တွေ့ဆုံဆွေးနွေးပွဲမှာတရုတ်ကဂျာဝင်စီဇာဆောင်ရွက်ခဲ့တာလည်းဖြစ်ပါတယ်ရှမ်းပြည်မြောက်ပိုင်းမှာပြစ်ခတ်ရစရေးသဘောတူညီထားပေမဲ့လက်ရှိမှာနှစ်ဖက်တိုက်ပွဲချိုးရတော့နေရာဒေသတချို့မှာရှိပါတယ်မင်းကလည်းကြောင်မင်းမြို့နယ်မှာရှိတဲ့ TNLA အခြေစိုက်ထားတဲ့ငင်းချင်းကုန်းကိုတပ်ဘက်ကဝင်ရောက်ပြီးတော့သိမ်းပိုက်လိုက်ပါတယ်ဒါဟာတပ်ဘက်ကလက်မှတ်ထိုးပြီးမှဒီလိုမျိုးလုပ်တာဆိုပြီးTNLA ကဆွဆွဲပါတယ်တိုက်ပွဲက2နာရီကြာဖြစ်ခဲ့တယ်လို့သိရပါတယ်ဒီတိုက်ပွဲမှာ TNLA တပ်တွေကနှောင့်ဆုတ်ပေးလိုက်ရပါတယ်ဒါအပြင်ကြောင်မဲမိုးကုန်းနဲ့လာရှုံမြို့နယ်တွေမှာတပ်ဟာ TNLA ရှိတဲ့နေရာကိုဝင်တိုက်တယ်ဆိုပြီးလဲပြောနေပါတယ်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေတော့ရှိပါတယ်ဒါအပြင်ဇန်နဝါရီ13ရက်နေ့ညမှာလဲမူဆယ်မြို့မှာနှစ်ဖက်ထိတွေ့ထိုက်ခတ်မှုတွေရှိတယ်လို့လဲသတင်းတွေအများသိရပါတယ်နောက်ထပ်သတင်းတစ်ပုဒ်ကိုပြပြချင်ပါလိမ့်။လောက်ကင်မှာပိတ်မိနေတဲ့ထိုင်းနိုင်ငံသား949ကိုဘေးလွတ်ရာရွှေ့ပြောင်းပေးတယ်လို့သိရပါဗျ။ကိုကန့်အဖွဲ့ MNDAA နဲ့မဟာမိတ်တွေကဇန်နဝါရီ4ရက်လောက်မှာလောက်ကင်ကိုမထိန်ချုပ်မီပိတ်မိနေတဲ့ထိုင်းနိုင်ငံသား949ကိုဘေးလွတ်ရာရွှေ့ပြောင်းပေးခဲ့တယ်လို့ဆိုပါတယ်။မြန်မာနိုင်ငံရှေ့မြောက်ပိုင်းရှိလောက်ကင်မှာလက်ရှိထိုင်းနိုင်ငံသားတွေမရှိတော့ဘူးလို့ထိုင်းနိုင်ငံကြေးဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ကဆိုပါတယ်။သက်ဆိုင်ရာအဖွဲ့အစည်းတွေကထိုင်းနိုင်ငံသားစုစုပေါင်း949ဦးကိုလောက်ကမျိုးပြင်ကိုဘေးအန္တရာယ်ကင်းစွာကယ်ထုတ်ခဲ့တယ်လို့ဆိုပါတယ်။ရန်ကုန်မြို့ကထိုင်းတန်ယုံနဲ့ကောင်စစ်ဝင်ရဲဦးစီးဌာနကခြေနေတွေကိုစောင့်ကြည့်ဖို့နဲ့အနည်းငယ်ကရှိတဲ့မြို့တွေမှာထိုင်းနိုင်ငံသားတွေကိုအကူအညီပေးနိုင်ဖို့ Focus Foundation, Emmanuel Foundation နဲ့အနည်းငယ်လက်တွဲဆောင်ရွက်နေတယ်လို့ထိုင်းနိုင်ငံခြံဝန်ကြီးဌာနအပတ်စဉ်ရှင်းလင်းပွဲမှာဆိုပါတယ်။အင်းဂျင်နီယာမြေမှာပုံမမဟုတ်တဲ့မြန်မာလာတဲ့လောက်ခလာစာပေးမယ်ဆိုတဲ့လောက်ကိုင်းနဲ့ကန့်လန့်လာရင်ဒေသခံတွေသတိထားဖို့နဲ့ကောင်စစ်ဝင်ရဦးစီးဌာနဟာချင်းရိုက်ပြီးနဲ့မေဖာလောင်တက္ကသိုလ် Forget Foundation တို့နဲ့လက်တွဲဆောင်ရွက်ဖို့အစီအစဉ်နေတယ်လို့ပြောပါတယ်။မြောက်ပိုင်းမဟာမိတ်အဖွဲ့ကအော်တိုဘာနောက်ပိုင်းမှာစတင်ခဲ့တဲ့1027စစ်စီရင်နောက်ပိုင်းလောက်ကိုင်းမှာပိတ်မိတဲ့ရာချီတဲ့ထိုင်းနိုင်ငံသားတွေကိုကယ်ထုတ်ခဲ့ပြီဖြစ်တယ်လို့သတင်းတွေရသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောပြချင်ပါတယ်။ကြောင်ဖြန့်တိုက်ဖြတ်ရေးဟာမြောက်ဝတီမှာဒုတိယပြစ်မှတ်ဖြစ်လာပြီလို့ပြောရမှာဖြစ်ပါတယ်။တရုတ်ရာဇဝတ်ခံနေတဲ့ကြောင်ဖြန့်နေဟာလောလောဆယ်ကရင်ပြည်နယ်မြောက်ဝတီထိုင်းမြန်မာနယ်စပ်တွေနားမှာလည်းရှိလာပါတယ်။ဒီဒေသအခြေအနေကိုလက်ရှိမှာထိုင်းတရုတ်အစရှိတဲ့နိုင်ငံတွေနဲ့ဥပပေါင်းပြီးတော့လက်တွဲဆောင်ရွက်မယ်ဆိုပြီးတော့ KNU ကထုတ်ပြန်လာပါလိမ့်။ထိုင်းမြန်မာနယ်စပ်တချို့အွန်လိုင်းငွေလင်ခံတွေဟာရွှေကုတ်ကိုတကူတဲ့နဲ့မဟုတ်ဘဲမြောက်ဝတီမြို့နယ်တောင်ရင်းမြစ်ကန်တချို့မှာများစွာရှိတယ်လို့စွပ်စွဲမှုတွေရှိနေပါတယ်။ဒီအွန်လိုင်းငွေလင်ခံတွေတိုက်ဖြတ်ဖို့နိုင်ငံတကာကဖိအားပေးမှုတိုးလာခြင်းမှာ KNU ကတော့အွန်လိုင်းငွေလင်ခံတွေကိုတိုက်ဖြတ်ရေးတရုတ်ထိုင်းတို့နဲ့လက်တွဲဆောင်ရွက်မယ်ဆိုပြီးထုတ်ပြန်လာပါလိမ့်။အလို KNU ကထုတ်ပြန်တာနဲ့ပတ်သက်ပြီးတက္ကသိုလ်ပြောရေးဆိုခွင့်ရှိတဲ့ဗိုလ်ချုပ်ဆောင်မင်းထွန်းကတော့ KNU ဟာပြောင်းလဲနေတာလို့ပြောပါလေ။နေဆက်ဒေတာကအွန်လိုင်းငွေလိမ်ခိုင်းနေဟာအားကြီးနေတာဖြစ်ပါလေ။ဒါအပြင်
Hello, in Argentina, and need happy at the job. Lenaga and Poise to Kugo, Chimona and need her to go, Gunny Bolo, a day low, Kianu Joguina Pogo, Fado Soda, Niga Piovari. The Argentina get Pabio Zijin or Type Yamabe, Penny Lems or Toyamabe. The get a Nijin and Ganega, Dihago, Taisichin or Chinoro, Techa Gunny Piame. Do I go to the busy poor or be like? ကျွန်တော်တို့နေကြီးညချင်းတိုက်ဖြတ်မယ်ဆိုပြီးတော့ပြောပါတယ်။ဒါပြင်ဒီလုပ်ငန်းတွေလုပ်နေတဲ့လက်နက်ကိုင်အဖွဲ့တွေကိုအားပေးအားမြောက်ရှိတယ်လို့လည်းပြောပါတယ်။ဒီလိုအားပေးအားမြောက်ရှိတဲ့အဖွဲ့အစည်းတွေကိုလည်းတိုက်ဖြတ်မယ်လို့ KNU ကပြောပါတယ်။တစ်ဖက်မှာလည်းရွှေကုတ်ကိုစီမံကိန်းလို့ပဲတရုတ်ကုမ္ပဏီတွေနဲ့ KNU ခေါင်းဆောင်ဟောင်းတို့ချုပ်ပေါင်းလုပ်ကိုင်တဲ့ ဒီအချက်ကိုထောက်ပြီးအွန်လိုင်းဝင်လင်ကိုင်းတိုက်ဖြတ်ရေး Pado Soro Jange, Tamaha Kuni Tamhamu, Bumujo Soparo, KNL Suzijo Bujoji Sojoni Yeta, Sodozo, Tamale, Wait the Work and Dreamu Sotenso, Bujoji Soba Churobo, so this is a moody, settle low song to Amma Pitello Sobari. The case are you, Genaro, Machin Bian and Arampo Babu, Shishime, Dame, don't you need to be happy with Yejile. Dowd, if you don't loan him a ball, Pedro Soda Niga Piovari, Didrigo Eaudiga Popiaraba. Leshi, a Jabba Poesi Gomot Ugaro, online willing long and a patalu, Kenu Nine Patamu, Machi Jao, Uzoa, Shimbiabu Lusubari, Rilo Machimbiana, and all. Then the Gala today will make Andrew Raji, Pumo Shokurechi in the Pilan and the low Taupia Havari. Dabi. KNU Gonzon to Vijia Gonzon, Sochi Dune, Bubon Logani de Ule, a Pientan we pancade Lutiabari. Leshi Chinima Kin Bina Duma, Napatai Wordy, Pinidaba Napatai Wordy, Pitted Rajao. Did I Wordy go, Digatabi Lonely Anetra? Did he give back Shugo go to got lonely there online willing and a Japian Ganego, Nene Bogaro, Malue de Bulo, Suama Pibari? Now, the end of the world, tap it up your piachimani. Shango lives at the art, no lap in a mo, Nila Bos on the logos of we, Pojomuji me on Langa Pios of Bari. Shango Muri lives at the art, no lap can we be in a mo, Nila Bos on the Los Homo, Shango Nice Uya Pueblo, Pojomuji me on Langa Pio John Trini Yati Yabari. Shango Nine Lamune, Dway, you pia point you to the year somewhere at China, but the video Lazima Pio get up. Leshi Yango Mudin here said that Abbey with Muchini, a pine like quay, a late Abbey Wunny on a chin if you be, a chain jammies while he has me get out chain, but I cannot jump do nearby. That's a Yango Mudin. Here said that are long law yashi, some of your people love ye. The Bawa don't we though, here said that are tolo chin, Leonji swaying though, here said that are tolo chine, Lea here said that are tolo chine, bowing. Nilan bones on a tona ego, Tian Suyaga, Joban Samuel to Abulu, so be raw. တို့ကောင်းကပြောခဲ့ပါလိမ့်။ဒါမြင်တိုင်းဒေသကြီးနဲ့ပြည်နယ်ဆိုရရဲ့လုံပိုင်ခွင့်အတိုင်းလောက်ကိုင်းနိုင်တဲ့လျှက်စစ်ကဏ္ဍပါဝင်တခြားကဏ္ဍတွေဆောင်ရွက်ဖို့လိုပြီးထိမ့်ပေအမိုက်ပုံမှာလျှက်စစ်အားထုတ်လို့ရေးစီမံကိန်းအများဆုံးပြည်စည်းစေရေးဆောင်ရွက်ဖို့လည်း၎င်းကမှာကြပါလိမ့်။ရန်ကုန်တိုင်းတွင်စမှုကုန်ထုတ်လုပ်မှုကဏ္ဍအတွက်အရေးပါတဲ့စမှုဆောင်တွေမြောင်းအများရှိပြီးအ
ထပ်ပုံမှုဖွံ့ဖြိုးတိုးတက်စေရေးနဲ့စစ်မှုလုပ်ငန်းဖွံ့ဖြိုးတိုးတက်ဖို့လိုအပ်တာတွေဖြည့်ဆည်းဆောင်ရွက်ပေးဖို့ဖြစ်ပြီးလှန်တာမျိုးနယ်ကိုအဆင့်မြင့်နိုင်ဖို့တောင်းပလန်တွေစနစ်တကျရေးဆွဲဖို့လည်းပြောသွားပါတယ်။